ါခင်ဗျာကျွန်တော်ကတော့အောင်ကိုစင်ပါဒီရုံမြင့်ညရဲ့ညနေ၄နာရီချိန်ရရှိတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေအတူအားကစားသတင်းတွေကိုလည်းရှုသားကြပါပါခင်ဗျာရန်ကုန်တိုင်းဒေသကစားတောက်ဆိုင်တွေဒီဇင်ဘာလအတွင်းမှာကိုဗစ်စီးကံကျက်တွေနဲ့အညီပြန်လည်ဖွင့်လှစ်ခွင့်ရဖို့တိုင်းအစိုးရနဲ့ညှိနှိုင်းဆောင်ရွက်နေတယ်လို့စားတောက်ဆိုင်လုပ်ငန်းရှင်များအသင်းတာဝန်ရှိသူကပြောဆိုပါတယ်နတ်ခိုင်ကပြောပို့ထားတာပါခင်ဗျာCOVID-19 ပြည်တွင်းကူးစက်မှုလူနာမြင့်တက်နေတဲ့အတွက်ရန်ကုန်တိုင်းထဲမှာရှိတဲ့စားတောက်ဆိုင်တွေအားလုံးကိုစက်တင်ဘာ၈ရက်နေ့ကစတင်ပြီးစိုက်ထိုင်စားတောက်ခွင့်မပြုဘဲပါစစ်စနစ်နဲ့ရောင်းချဖို့ရန်ကုန်တိုင်းအစိုးရအဖွဲ့ကညွှန်ကြားထားတာပါ။ COVID ကြောင့်စားတောက်ဆိုင်တွေမှာပါစစ်စနစ်နဲ့ရောင်းချနေရပြီးရောင်းအပ်တာစွာကျဆင်းနေတယ်လို့စိုက်ဖက်ရှင်တွေဘက်ကလက်စီဆိုင်ငန်းခအခွန်ခနဲ့ဝန်ထမ်းငါးရင်ခတွေပြီးဆောင်နေရတဲ့အခြေအနေရှိပါတယ်။ဒါကြောင့်ကျမကြီးနဲ့အစားဝန်ကြီးဌာနရဲ့တမတ်ချက်အတိုင်းကိုဗစ်စီးကံနဲ့အညီစားတောက်ဆိုင်တွေပြန်ဖွင့်လေးရဖို့မြန်မာနိုင်ငံစားတောက်ကုန်လုပ်ငန်းရှင်များအသေးအနေနဲ့ပြီးခဲ့တဲ့ရက်အတွင်းကတိုင်းဆိုးရစီစတင်ပြထားပါတယ်။ဒီအခုလောလောဆယ်မှာတော့ကျွန်တော်ဒီရန်ကုန်တိုင်းဒီဝန်ကြီးချုပ်နဲ့လည်းကျွန်တော်ကတွေ့ဆုံထားပါတယ်။တွေ့ဆုံပြီးတော့ကျွန်တော်ဒီ site တွေပေါ့နော်ပြန်လည်းဖွင့်မှာဆိုရင်လည်းကျွန်တော်ဒီတက်မကြီးနဲ့အညီဒီ MOA ရဲ့စာတမ်းမှတ်ထားတဲ့ guideline တွေနဲ့ပြီးတော့ကျွန်တော်တို့ MRA ကနေပြီးတော့ဆက်ပြီးတော့အကြံပေးထားတဲ့ဒီ guideline တွေနဲ့အညီဖွင့်နိုင်ဖို့အတွက်ကိုကျွန်တော်ဝန်ကြီးချုပ်နဲ့လည်းဆွေးနွေးထားပါတယ်။အဲ့ဒါပြန် UMF ပြည်ဆိုင်လို့ဒီပတ်သက်ရပတ်သက်ကြောင့်ဖွဲ့စည်းနေတယ်လေအခြားဖွဲ့စည်းနေတယ်ကျွန်တော်ကဆွေးနွေးထားကြပါတယ်အဓိကတော့ဒီ COVID ကာလအတွင်းမှာပေါ့နော်ကျွန်တော်ဒီဆိုင်နေတာဒီလိုမျိုးဆက်ပြီးတော့ဟာပိတ်ထားမယ်ဆိုရင်နောက်ထပ်လာတော့ဆိုရင်ဒီဆိုင်နေဟိုတကယ်အပြီးပိုင်းပိတ်သွားမယ်ဆိုင်နေအများကြီးဖြစ်နေကြပါနော်လက်ရှိအချိန်မှာကိုဗစ်ကြောင့်ပိတ်သိမ်းထားရတဲ့စားတောက်ဆိုင်များစုဟာပြန်လည်ဖွင့်လှစ်ဖွင့်မရပဲပြိုလဲသွားမဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်။ဒီထဲ80ရာခိုင်နှုန်းလောက်ကပြန်ဖွင့်မရရင်အပြီးပိတ်သိမ်းဖွယ်ရှိနေတယ်လို့မြန်မာနိုင်ငံစားတောက်ဆိုင်လုပ်ငန်းရှင်များအသိရဲ့စစ်တမ်းကောက်ယူချက်အရသိရပါတယ်။အခုလိုသာနောက်ထပ်2လ3လအတွင်းစီးပွားရေးနယ်လမ်းမထူတော့ရင်အလုပ်လက်မဲ့ဥယျာဉ်မပြနိုင်တယ်လို့လည်းဆိုပါတယ်။ဟုတ်ကဲ့တော်တော်များများဒါဒုက္ခရောက်နေဝန်ထမ်းတွေတချို့လဲလားကိုကျွေးမိထားတာပေါ့နော်တချို့လည်းလာခမပေးနိုင်တော့ဘူးလိုပဲမွေးထားပြီးတော့ထားထားရတယ်ကိုစီမှာပဲမနယ်ပြန်လို့မရတဲ့ဝန်ထမ်းတွေလည်းရှိတယ်အဲတချို့ကျတော့လည်းဒါရန်ကုန်မှာအိမ်ရှိတဲ့ဝန်ထမ်းကြလည်းကိုယ့်ကိုယ်အိမ်မှာပြန်နေကြဆိုတော့ဒီအလို့တေချာတော့နောက်ထပ်နှစ်လသုံးလအတွင်းမှာလာကျွန်တော်တို့ CY တစ်ခုခုပြန်ပြီးတော့နာမထူနိုင်တော့ရင်ဘယ်လိုကောင်းမလဲဒီအလုပ်လက်မဲ့လူကြီးလည်းများပြလာမယ်တော်တော်လေးဟိုဒုက္ခရောက်တဲ့လူတွေလည်းများမယ်တချို့ဆိုင်နေဆိုတဲ့ဒါပိတ်ပိတ်တော့မဲ့ဆိုင်နေကြားနေရတယ်ပေါ့နော်တချို့ဆိုင်နေဆိုတော့ဒါပိတ်ပိတ်တော့မဲ့တော့ဖြစ်နေပါလိမ့်ကိုဗစ်ကာလအတွင်းဆိုင်တွေပိတ်သိမ်းထားရကြဝင်ဝင်မရှိပဲဆိုင်ကဝန်ထမ်းတွေကိုလက်ဆောင်မပေးနိုင်တဲ့အခြေအနေတွေရှိလာတယ်လို့စိုက်ဘယ်ရှင်တွေကလည်းဆိုပါတယ်။လက်ရှိမြန်မာနိုင်ငံမှာနိုင်ငံခြားဧည့်သည်တွေအတွက်အသုံးပြုနိုင်မဲ့အစင်မြေစားတောက်ဆိုင်ပေါင်း800ကျော်ရှိနေပြီးရန်ကုန်တိုင်းထဲမှာဆိုင်ပေါင်း300ကျော်ရှိနေပါတယ်။ဒီမှာနှခင်မအစိုးရတက်လက်ထက်အမျိုးသားညီညွတ်ရေးအခင်းကျင်းတဲ့အတူငင်းချင်ရင်ရှေ့တိုးမယ်လို့လက်နက်ကန်တွေဘက်ကမျှော်လင့်ထားကြပါတယ်။ထက်ဝေအောင်ကပေးပို့ထားတာပါခင်ဗျာ။2020ထူထူရေကောက်ပွဲကျင်းပပြီးစီချိန်မှာတော့မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီကအစိုးရဖွဲ့နိုင်တာထက်ကျော်လွန်ပြီးအနိုင်ရရှိခဲ့တာပါ။စက်တင်ဘာပဲဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုရဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်နဲ့ပူးပေါင်းပါဝင်ဖို့တိုင်းသား48ပါတီကိုဖိတ်ခေါ်တဲ့ထုတ်ပြန်ချက်ကိုလည်းထုတ်ပြန်ခဲ့ပါတယ်။အဲဒီအခြေအနေတွေဟာကောင်းတဲ့လာလာဖြစ်ပြီးမြို့သားညီညွတ်ရေးအခင်းကျင်းဖြစ်လာဖို့မျှော်လင့်တယ်လို့ PNL ရဲ့နိုင်ကဖြစ်တဲ့ဗိုလ်မှူးကြီးခွန်ဥက္ကာကပြောပါတယ်။အစိုးရရဲ့လက်ရှိသတင်းတွေမှာငင်းငင်းရင်းနဲ့ပတ်သက်ပြီးအင်းလိုက်အားလိုက်မလို့ဆောင်နိုင်ခဲ့ပေမယ့်နာမည်တရံမှာတော့ငင်းငင်းရင်းလုပ်ငန်းစဉ်မှာပုံမအားဆက်နိုင်နေမယ်လို့မျှော်လင့်တယ်လို့ဆိုရတယ်။ငင်းငင်းရင်းလုပ်ငန်းစဉ်ရှိတလားတိုးနိုင်ရင်မျိုးသားပြောင်းတဲ့ပြည်ညရေးနဲ့အာမျိုးသားညီညွတ်ရေးပုံစံကိုလည်းပေါ်ဆောင်နိုင်တဲ့အခင်းကျင်းမျိုးပေါ့စုဖွဲ့မှုမျိုးဖြစ်လာမယ်လို့မျှော်လင့်တယ်။ငင်းငင်းရင်းဆွေးနွေးဖို့တောင်းဝန်ကြတဲ့ဒီအစုအဖွဲ့တွေလည်းပဲကျွန်တော်တို့လူမှန်နေရာမှာဒီ mandate အမှန်နဲ့ပေါ့ဗျာ။ကျန်လေစုဖွဲ့ပြီးတော့ကျွန်တော်တို့ဆွေးနွေးခွင့်ရလို့မလို့ကျွန်တော်မျှော်လင့်တာလက်ရှိအခြေအနေအရအစိုးရတက်မှာငင်းငင်းနဲ့ပတ်သက်ပြီးဒေါန်ဆန်းစုကြည်ကပဲဦးဆောင်လာမှာဖြစ်တဲ့အတွက်ပြီးခဲ့တဲ့အခြေအနေအစိုးကောင်းတွေကိုတုံ့သက်ပြင်ဆင်ပြီးပိုကောင်းလာလိမ့်မယ်လို့ ABSDF ရဲ့ဥက္ကဋ္ဌရဲဘော်တန်ငယ်ကလည်းဆိုပါတယ်ပြီးခဲ့တဲ့21ရာစုပင်လုံစည်းဝေးမှာနိုင်ငံတော်တိုင်ဝမ်ပို့ဖို့ကမျိုးသားပြန်လည်တင့်မြင့်ရေးနဲ့ငင်းငင်းရေးကိုဦးစားပေးဆောင်ရွက်သွားမယ်လို့ပြောဆိုထားခဲ့တဲ့အတွက်လာမယ့်တရံအတွက်မှာတိုင်းရင်းသားကိုယ်စားလှယ်တွေနဲ့ညီညီနိုင်နိုင်ဆောင်ရွက်မယ်ဆိုရင်တိုင်းရင်းသားတွေရဲ့ယုံကြည်မှုတွေလည်းရလာနိုင်လိမ့်မယ်လို့ဆိုပါတယ်။လက်တွေ့ကျက်တာကျွန်တော်တိုင်းပြည်အတွက်လွတ်တော်ပြင်းဒါဆိုနောက်တစ်ခုကတော့အစိုးရနောက်တစ်ခုကတော့ကော်မတီဌာနဆိုင်ရာပြည်နယ်စောက်တစ်ဖြစ်ဒီအရာကလည်းဟလာကျွန်တော်တို့ပြည်ပြောင်းလဲမှုအတွက်ဒါလုပ်ကနေတော့ဟောဒါတွေကိုလည်းလက်တွေ့ကျက်တာပြည်ပြောင်းလဲမယ်တစ်ခါကလည်းပြောကြည့်လို့ပဲတိုင်းနိုင်ငံလုံးပြည်ခက်ရဲ့ဆွေးနွေးနဲ့ဒီပြည်နယ်ငယ်ရေးသူတဲ့နောက်ကနေပြီးတော့မှဟာနိုင်ငံရေးသူ့ချုပ်စီးပွဲတွေကိုတိုင်းသားလေးနဲ့တိုင်းအစိုးရစီးနိုင်ငံရေးပါတီတွေနဲ့
ဆက်ပြီးတော့မှအလားနိုင်ငံရေးအဖြစ်ချမယ်ဆိုရင်တိုင်းပြည်တို့ကတော့နော်လေးစရာပေါ့ဗျာရောင်ကြီးကတော့ကျွန်တော်အများကြီးရှိနေတယ်ကျွန်တော်ထင်တာလေအဲ့ဒါတွေအပြင်အစိုးရအတင်းနေတဲ့အမျိုးသားပြည်နယ်တင့်မြဲရေးနဲ့အမျိုးသားညီညွတ်ရေးမူရာ NCA လက်မှတ်မထိုးရသေးတဲ့အဖွဲ့ကိုလည်းခြံခဲ့မှာမဟုတ်ပဲအားဆိုင်ဖိတ်ခေါ်မယ်လို့လည်းမျှော်လင့်တယ်လို့ပုံမူကြီးခွန်ဩကာကပြောပါတယ်ခင်ဗျာCOVID-19 ကြောင့်တည်ဆုံးလူနာတွေထဲမှာရန်ကုန်တိုင်းကတည်ဆုံးမှုရာခိုင်နှုန်း90နီးပါးအထိပါဝင်နေပါတယ်။တင်းတင်းစော်ကပေးပို့ထားတာပါခင်ဗျာ။ပြည်သူ့ကြမ်းမာရေးဦးစီးဌာနရဲ့နိုဝင်ဘာ23ရက်နေ့ထိထုတ်ပြန်ထားတဲ့အစီရင်တွေအရရန်ကုန်တိုင်းတွင်မှာ COVID-19 ရောဂါအတည်ပြုတွေ့ရှိပြီးတည်ဆုံးသွားသူစုစုပေါင်း 1639 ဦးရှိနေတာပါ။မြန်မာနိုင်ငံရဲ့ COVID-19 သေဆုံးလူက 1846 ဦးရှိနေပြီဖြစ်လို့ရန်ကုန်တိုင်းတွင်သေဆုံးမှုရာခိုင်နှုန်းဟာ90နီးပါးအထိရှိနေတာပါ။နေရက်ဒေသမထုတ်ပြန်ရသေးတဲ့သေဆုံးလူကတော့124ယောက်ကျန်နေသေးတာဖြစ်ပါတယ်။အဲ့ဒီသေဆုံးလူတွေဟာ COVID ကြောင့်သေဆုံးသွားတဲ့သူတွေကိုပဲထုတ်ပြန်ထားတာဖြစ်ပြီးတခြားအကြောင်းအရာနဲ့သေဆုံးလို့ COVID ရှိမရှိစစ်ဆေးပြီးပိုးရှိကြောင်အဖြေထွက်လာတဲ့သေဆုံးလူတွေကိုထည့်သွင်းထုတ်ပြန်ထားတာမဟုတ်ဘူးလို့ကျန်းမာရေးဝန်ကြီးဌာနတာဝန်ရှိသူကပြောပါရစေ။သေဆုံးတဲ့သူတွေထဲမှာဒီ COVID ကြောင့်နော်သိဆုံးရတဲ့နော်ဟိုအကြောင်းရှိတဲ့သူဆိုကျွန်တော်တို့အနေနဲ့ကထည့်လာတာဖြစ်ပါတယ်ဥပမာခါးစိတ်တန်းဖြစ်တယ်စားစိတ်တန်းဖြစ်လို့မှခုနပြောသလိုဥပမာသိဆုံးရတဲ့သူဆန်းကြည့်လိုက်တဲ့ positive တွေ့တယ်ကျွန်တော်တို့ဒါ positive နဲ့ပြီးရတယ်မထည့်ပါဘူးဒါကလည်းဒီ WHO ရဲ့ဒီ core subject definition ရောလဲကျွန်တော်တို့ဒါတောင်းရတာဖြစ်ပါတယ်ဥပမာဒီနေ့သေးတဲ့အလောင်းဆန်းလိုက်တယ်လို့ positive positive ဖြစ်တာရှိပါတယ်အပြင်ဘောပြင်ပြပြီးတော့သိသွားတယ်ဆိုတော့ positive ဖြစ်တာမျိုးတွေလည်းရှိပါတယ်ပြောချင်တာကတော့နော်ဒီအခုလက်ရှိ covid positive death ဆိုတာကတကယ်လို့သူ့ immediate cause of death က covid ကြောင့်သေတဲ့လူမျိုးဆိုရယ်ထည့်ထားတာဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးဟာ covid-19 ပထမလှိုင်းနဲ့ဒုတိယလှိုင်းအတွဲမှာပါကူးစက်ကလူနာနဲ့သေဆုံးလူနာအများဆုံးရှိတဲ့တိုင်းဒေသကြီးဖြစ်ပါတယ်အခုလိုကူးစက်မှုတွေသေဆုံးမှုတွေများနေတဲ့အတွက်လဲရန်ကုန်တိုင်းဒေသကြီးမှာကိုကိုကျွန်းမြို့နယ်ကလွဲလို့ကျန်တဲ့44မြို့နယ်ကစတေးယံဟိုအမိန့်ထုတ်ပြန်ထားဆဲပဲဖြစ်ပါတယ်စတေးယံဟိုအမိန့်ကိုပုံမှန်ထျောက်စေဖို့သက်ဆိုင်ရာမြို့နယ်ရက်ကွက်အုပ်ချုပ်ရေးမှုတွေကလိုက်လံစော်အော်ဒါတွေလုပ်ပေးတင်တယ်လို့လဲတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တဦးကဆိုပါတယ်ဘယ်မှာလဲတော့စတေးယံဟိုရဲ့လို့မဟုတ်တဲ့ကာလနဲ့အတူပါပဲဟိုတောင်းနေတိုင်းတောင်းလာနေတိုင်းလာဆိုတဲ့သဘောမျိုးအနေနဲ့ပဲရောရှိနေတာပေါ့နော်ဟိုအတိတ်ပြီးတဲ့ဆိုတဲ့သဘောမျိုးဟိုမှာမြို့နယ်အုပ်ချုပ်ရေးရနေပြီးတော့တင်ကြားပြီးရက်ကွက်ဒီအုပ်ချုပ်ရေးပိုင်းအဆင့်ဆင့်မှာဟိုညနေပိုင်းနေမှာလို့စီကားနေနဲ့တော့ဟိုရက်ပိုင်းလိုက်အပိုင်းလိုက်ပေါ့လို့လူတွေတက်ပြီးတော့ဟောမယ်ကျွန်တော်တို့စက်တွေကနေပြီးတော့ဒီကနေ့ဟာနေကတော့ပြည်ပေါ်ဖြစ်တဲ့အတောင်းအချင်းငယ်ကိစ္စမရှိတော့ဘူးဒီလိုအိမ်ထဲမှာပဲနေပြီးတော့ကိုဗစ်ကာလနဲ့ဝိုင်းဝိုင်းပွားပွားဆောင်ကြပါသို့ဆိုတဲ့ပုံစံမျိုးတွေအနေနဲ့တော့ပို့ဘူးတော့တော်ဘူးတော့လိုရပါပဲကျမိုင်နဲ့အားသောဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွေအရမြန်မာနိုင်ငံမှာနိုဝင်ဘာလ26ရက်နေ့ထိ COVID-19 အတည်ပြုလူနာ 15,205 ဦးထိရှိပြီးသေဆုံးသွားသူကတော့ 1,146 ဦးရှိနေပါတယ်။အဲ့ဒီအထက်ကရန်ကုန်တိုင်းဒေသကြီးကအတည်ပြုလူနာ 62,000 ကျော်ရှိပြီးသေဆုံးသူကတော့ 1,600 ကျော်ရှိနေတာပါ။ရန်ကုန်တိုင်းအတွင်းမှာတော့အတည်ပြုလူနာအများဆုံးရှိတဲ့မြို့နယ်ကမြောက်ကလာပါမြို့နယ်ဖြစ်ပြီးလူနာ 4,000 ကျော်အထိတွေ့ရှိထားရပါတယ်။ဒီမှာကတော့တင်းတင်းစောပါ။ COVID-19 ကာလအတွင်းမှာလိုအပ်နေသူတွေအတွက်ဝီးချဲအစီးရေ300ကျော်လှူဒန်းပေးတော့မယ်လို့တကြီးရွယ်ဦးတွေနဲ့မတန်ဆွမ်းသူတွေကိုကူညီပေးနေတယ်ပခုတ်ကူမြို့ကကယ်ရီမောင်လူမှုကူညီရေးအသင်းကတည်ရပါတယ်ဝီချဲလိုအပ်သူတွေအနေနဲ့တနိုင်ငံလုံးဘယ်မြို့ကမဆိုရှောက်ထားရယူနိုင်ပြီးလာရောက်လှူဒန်းကြတာကြောင့်လက်ရှိမှာကလေးစီဝီချဲ55စီးရောက်ရှိနေပြီဖြစ်သလိုလူဂျီစီဝီချဲအစီးရေ250ထပ်မံရောက်ရှိမယ်လို့ကယ်ရီမောင်လူမှုကူညီရေးအသင်းဥက္ကဋ္ဌဦးအောင်ကြီးကဆိုပါတယ်ကလေးဝီချဲတွေကိုတော့ကိုရီးယားနိုင်ငံပရိုက်ဒအသင်းတစ်ခုကချိတ်ဆက်လှူဒန်းပေးခဲ့တာဖြစ်ပြီးလူကြီးစီတွေကိုတော့အလူရှင်တွေစုပေါင်းလှူဒန်းကြတာလို့ဆိုပါရယ်ကလေးဝီချဲလှူဒန်းတဲ့ကိုရီးယားပရိုက်ဒအသင်းတွေအနေနဲ့စီးရီ250အထိလှူဒန်းပေးသွားမယ်လို့လှူဒန်းနိုင်မှုဆက်သွယ်ပေးသူကိုကျော်သူရကပြောပါရယ်အလူခံလိုတဲ့မတန်ဆွမ်းသူတွေဟာတပုံတပုံနဲ့အတူဖောင်ဖြည့်ကကယ်ရီမောင်လူမှုကူညီရေးအသင်းကိုအလူခံနိုင်တယ်လို့သိရပါတယ်ခင်ဗျာပြင်သစ်နိုင်ငံမှာနှာခေါင်းစည်းမတက်ပဲအပြင်ထွက်တဲ့လူမဲဂီတပရိုဂျူဆာတယောက်ကိုရဲတွေကဝိုင်းဝန်းထိုးကျက်ပြီးတော့လူမျိုးရေးရဆဲဆိုတဲ့ဖြစ်ရပေါ်စုံစမ်းနေတယ်လို့ NGPN ရဲတပ်ဖွဲ့စောင့်ကြည့်အဖွဲ့ကနိုမာလာ26နေမှာပြောဆိုပါတယ်အဲ့ဒီဖြစ်ရကို CCTV ကင်မရာနဲ့မိုဘိုင်းဖုန်းကနေမှတ်တမ်းတင်ထားခဲ့ပြီးဗီဒီယိုကို Loop Cider သတင်းဌာနကရသွားခဲ့ပါတယ်သူ့ကိုယ်သူမီရှယ်လို့ပဲပေါ်ပြခဲ့တဲ့ထိုးချိတ်ခံရသူကသူဟာနိုဝင်ဘာလ21ရက်နေ့ကပဲရစ်မြို့မှာ
COVID-19 စီးကံချိုးဖောက်ပြီးနှကောင်းစည်းမတက်ပဲအပြင်ထွက်ခဲ့တယ်လို့ပြောဆိုပါရယ်အဲ့ဒီနောက်ရဲကားကိုတွေ့တော့ဒဏ်တက်ခံရမှာဆိုပြီးသူ့စတူဒီယိုအတွင်းပြေးဝင်ခဲ့တယ်လို့မီရှဲကဆိုပါရယ်ဒါပေမဲ့လည်းရဲတွေကစတူဒီယိုထဲအထိသူ့နောက်လိုက်လာပြီးသူ့ကိုထိုးကျိတ်ဆဲဆိုခဲ့တယ်လို့မီရှဲကပြောပြခဲ့ပါရယ်ဒီဖြစ်ရက်အတွက်ရဲတွေကိုတရားဝင်အမှုဖွင့်သွားမယ်လို့မီရှဲရှင်တွေကပြောဆိုပါရယ်ဒီသတင်းပတ်အစောပိုင်းကလည်းရွှေပြောင်းလာသူတွေရဲ့ဆန္ဒပြပွဲတွေကိုရှင်းလင်းရာကနေပြိပခဖြစ်ခဲ့ပြီးပြည်သူရဲတွေဟာဝေဖန်ခံနေရတယ်လို့ရိုက်တာကဖော်ပြပါတယ်ခင်ဗျာမန်ယူအသင်းဟာအေစီမီလန်ကွင်းလယ်လူကဲဟာနိုဂလူကိုခေါ်ယူနိုင်မှု90ရာခိုင်နှုန်းအခွင့်အရေးရှိနေတယ်လို့သိရပါတယ်တူရကီလက်ရွေးစင်ကဲဟာနိုဂလူဟာAC Milan မှာခြေစွမ်းပြနေပြီးမန်ယူအသင်းနဲ့အပြောင်းအရွှေ့အတွက်ဆွေးနွေးခဲ့ပြီးဖြစ်တယ်လို့သတင်းထွက်နေတာပါ AC Milan အသင်းဟာ9လစာချုပ်တက်တန်းပဲကြံရှိတော့တဲ့ကဲဟာနိုဂလူကိုတက်တန်းတိုးဖို့အဆင်မပြေခဲ့တာကြောင့်လာမယ့်ဇန်နဝါရီလမှာတခြားအသင်းနဲ့တရားဝင်ဆွေးနွေးခွင့်ပြုရတော့မှာပါ Bild သတင်းစာရဲ့အဆိုအရအသက်26နှစ်ရှိကဲဟာနိုဂလူဟာမန်ယူအသင်းစီပြောင်းရွှေ့ဖို့နှီးစက်နေတယ်လို့ဆိုပါတယ်အသက်26နှစ်ရှိပြီဖြစ်တဲ့ကွင်းလယ်တိုက်စစ်ကစားသမားကေဟာနိုဂလူဟာအခုနှစ်ရာသီမှာ AC Milan နဲ့73ပွဲကစားထားပြီး၄ဂိုးသွင်းယူထားပါတယ်ခင်ဗျာဒီဗီဗီရုံးမြန်ညာညနေ၄နာရီသတင်းတွေကိုရှုစားကြကြပါညနေ၅နာရီမှာလည်းထပ်ပြီးရရှိတဲ့သတင်းတွေကိုဖြစ်ဆက်ပြီးတင်ဆက်ပေးသွားမှာပါကျွန်တော်အောင်ကိုစင်မအားလုံးကိုကျေးဇူးတင်ပါခင်ဗျာ